ါတယ်သူတို့လည်းဒီနားနေကျွန်တော်ကျေးဇူးတင်ပါတယ်နောက်ခုကကျွန်တော်ဒီဟိုတော့ထူးခြားကောင်းမွန်တဲ့ product လေးတွေကိုထုတ်ပေးတဲ့ company နောက်တော့ဝါခုလုံးတောင်းလဲသောင်းအောင်လုပ်ပေးတဲ့ကျွန်တော်ရဲ့ဒီ marketing plan ကိုဖန်တီးထားပြီးတဲ့ကျွန်တော် Travel Green Company ကိုလည်းကျေးဇူးတင်ပါတယ်ဟိုကျွန်တော်ဒီနေ့ business sharing အနေနဲ့ကျွန်တော်ပြောခင်ပါတော့ကျွန်တော်ရဲ့ background လေးကိုဒီကျွန်တော်ဆက်တော်မီးဆက်ပေးပါစို့ဟိုကျွန်တော်ကဒီအစီအမူမှာကျွန်တော် as a mechanical and electrical ကျွန်တော် construction မှာဟို supervisor တောင်းနေလို့လုပ်ပါတယ်ကျွန်တော်စင်ကာပူကျွန်တော်2010လွန်မာလ28ရက်နေ့မှာရောက်ပြီပေါ့ရောက်လာဒီဝက်ဆိုက်ကကျွန်တော်ပိုက်ဆံရှာမယ်ဒီမှာဟို Titan နဲ့ Engineer တခုရှာရှာပြီးကျွန်တော်ပြန်ပြီးမှကျွန်တော်ညီမပြန်ပြီးမှကျွန်တော် CY လုပ်မယ်တခုလုပ်မယ်ပေါ့ကျွန်တော်အဲနောက်ခုကျွန်တော်မှာမရှိလဲငွေရက် team တခုရှိအိမ်မိုက်တခုဘာလဲဆိုတော့ကျွန်တော်ဘီနာပတ်ဝန်းကျင်လူတွေပေါ့နော်ကျွန်တော်အမိပါတွေကျွန်တော်ရဲ့ဆွေမျိုးတွေကျွန်တော်ဘီနာအတိုင်းဝိုင်းတွေသူပတ်စံကိုပြင်ပြမန်နေဂျာနဲ့ကျွန်တော်အမြဲတမ်းပြောလို့ရှိငါလည်းကြားတယ်အဲ့လိုဖြစ်စီရအောင်အဲ့လိုဘောနကျွန်တော်အဲ့လိုနေပဲကျွန်တော်စီးပွားဥစ္စာဘောလုံငန်းပေါင်းများများစွာကျွန်တော်လုပ်ခုရတယ်။ဟိုဒါပေမဲ့အောင်မြောင်တော့မလုပ်နိုင်သေးဘူးဘောနော်။အဲ့လိုနေပဲကျွန်တော်ဟိုဟိုအခွင့်အလမ်းတိုးတက်အောင်ရှာတယ်ဘော။တိုးတက်အောင်ရှာလို့ဆိုပြီးမှကျွန်တော်စင်ကူရောက်ချလာတာဘောနော်။စင်ကူရောက်တော့လည်းအဲ့လိုပဲစင်ကူမှာကျွန်တော်အားလိုက်မှာကျွန်တော်အင်တာနက်မှာရှာတယ်တော့ဘာလုပ်ရမလဲဘောနော်။ကျွန်တော်အများကြီးရှာတယ်။ဘာလို့လဲဆိုတော့ကျွန်တော်ဒီလိုလာပတ်စံတောင်းလာအောင်ပတ်စံစုမယ်စုပြီးကျွန်တော်ပြန်မယ်။ပြန်ရင်မှစီးပွားလုပ်ငန်းလုပ်ပဲဘော။အဲ့လိုပဲကျွန်တော်ခွင့်လမ်းအများကြီးရှာတယ်ကျွန်တော်မှတ်မိတယ်ကျွန်တော်ဘယ်ရှာကျွန်တော် CY လုပ်မှာရအောင်လုပ်ချင်တာလဲဆိုတော့2012 April ပေါ့နော်ဟိုတော့အမေစုအပါတီနိုင်ရောအဲ့တော့ဘာလို့လဲဆိုတော့အမှကြည့်တော့ကျွန်တော်ဘာမြင်လဲဆိုတော့ဒီဂျာနယ်တွေဖတ်တယ်ကျွန်တော်ဒီဥစ္စာတွေဟိုစာအုပ်တွေဖတ်တယ်ဆိုတော့အမှပြောသူကဘာပြောလဲဆို FDI လို့ပြောတယ် Foreign Direct Investment ကိုလာမယ်ပေါ့ဟာ Foreign Direct Investment လာမယ်ဆိုတော့ကျွန်တော်ကအဝေးကမှလာကန်နေရတာလေကျွန်တော်ချိန်တိုင်းအိမ်ကွင်းတော့အဝေးကမှလည်းဘိုးပြေရှုံးတယ်ဖြစ်တယ်ဘူးဟုတ်တယ်ဗျာအိမ်ကွင်းမှလည်းကျွန်တော်ဘိုးပြေရှုံးလို့ရတယ်အဲ့တော့ကျွန်တော်ဘာစဉ်းစားလဲဆိုငါဒီချိန်မှာလည်းအဲ့ဒါမှ business ကိုထောင်ထားနိုင်မှာငါအဆင်ပြေမယ်အဲ့ဒါမှဒီကောင်လည်းကိုယ်နေတဲ့ခြေကံလို့ရမှာကျွန်တော်တို့စဉ်းစားလို့ဒါပေမဲ့ကျွန်တော်တနေ့တည်းဝါလို့စဉ်းနေစဉ်းစားစဉ်းစားစဉ်းစားနေတော့အဲ့ဒါလည်းကျွန်တော်ဘာလို့လဲဆိုတော့ခေါ်ပြောပဲကြည့်တော့တက်တယ်ဒီစီဂျီယောနာမှာအမှဆရာဥစားတော့ဒေါက်တာအောင်ထွန်းတက်ကတော့ video file တွေကိုပို့လိုက်တယ်ဥစားရဲ့မြန်မာနိုင်ငံမှာပေါ့နော် tourism အောင်မြင်နိုင်တယ်ပေါ့တော့ S3 လို့ရှိတာ S3 လို့ရှိတဲ့တိုင်းပြည်ကအောင်မြင်တယ်ကျွန်တော်ရှောင်းလည်းဘယ်လိုလုပ်ရှိတဲ့ S3 လို့တော့ဗါလဲ selling servicing အစွန်စားရေးစာမစင်းဆိုမှရှိအောင်ဒါတော့ဒါပေမဲ့အဲ့ဒါက XS3 လုံးတော့မဟုတ်ဘူးသတ်ပါလဲဆိုတော့တဲ့ကျောစင်ကူမှာဆန်းရှိတယ်ကျောတိုင်းပြည်မှာလည်းဆန်းရှိတယ်စင်ကူမှာဆန်းရှိတယ်ကျောတိုင်းပြည်မှာလည်းဆန်းရှိတယ်ဒါပေမဲ့ကျွန်တော်ဒီနိုင်ငံ7000ကျော်ဆင်နိုင်မှာမရှိတဲ့ S3 လုံးရှိတယ်အဲ့ဒါပါလဲဆိုတော့ snow တဲ့ဟာကျောမှာလည်းစဉ်းစားလိုက်အာဒါဆိုတော့ငါ skill key up လုပ်ငန်းပြန်ချလို့အဲ့ဒါလည်းစဉ်းစားဒါပေမဲ့လည်းကောင်းကတုံညတယ်ကျွန်တော်အစနေလေးတာမဟုတ်ဘူးဘာမှလေးတာလို့တတ်အဲ့လိုဖြစ်ဘူးအမအိုင်းကြီးပဲဟောပြောမှာတစ်ခုရလိုက်တယ်မြန်မာနိုင်ငံကားတဲ့သူကနိုင်ငံကြီးနိုင်ငံဂျာမနီတယ်ပေါ့နော်ဒီဘက်အိန္ဒိယဒီဘက်ကတရုတ်အဲ့လိုဆိုကြည့်လိုက်တယ်ဟာဒါဆိုကျွန်တော်ရေတော့တရုတ်ပြည်မှာဟိုမော်နယ်ဆန်မှာအကြိုက်နေပြီလေနေပြီးတော့ကျွန်တော်က local knowledge ကရှိပြီးသားတရုတ်ပြည်နဲ့ပတ်သက်အဲ့တော့ငါဒီမှာမလုပ်နေတာလဲစင်ကူမှာလုပ်နေတော့ construction မှာလုပ်နေတာအဲ့တော့ငါ export import လုပ်နေအဲကျွန်တော်စဉ်းစားအကြည့်ကြီးတော့အဲ့ဒါ export import လုပ်မယ်ပေါ့စဉ်းစားအောင်ဒါကငါချမယ် export import ပဲချမယ်အဲ့ဒါလည်းကျွန်တော်စစ်ကအရင်ပြောင်းနေတယ်ချားနေတယ်ပြီးတယ်မှာခုကိုကြံနေတော့မဟုတ်ဘူးဟိုတခုကလည်းဝေပြမှလာကန်အိမ်ပြန်ရင်လည်းကွက်ထက်ကြံခဲ့မှာဆိုမဟုတ်ဘူးသူထိတ်စီရလည်းချင်းနေပြီထိတ်စီရလည်းချင်းနေပြီဆိုတော့နောက်ထပ်နောက်တစ်စိတ်ချက်ချင်းနေတယ်ကွာမရတော့ဘူးလေ The rest of life ကကျွန်တော်ပါပြီအဲ့ဒါကြောင့်စစ်တဲမှာပြောင်းနေနေပြီပေါ့နော်အဲ့လိုပြောင်းနေတဲ့အချိန်မှာကျွန်တော်ဘာလို့အောင်လဲပေါ့ကျွန်တော်စဉ်းစားတယ်ငါချမှာပေါ့ပြန်မယ်ပေါ့ plan ဒီဒါမှမဟုတ်ကျွန်တော်6လတစ်နှစ်ကျွန်တော်လက်ထောက်ရှိတာပေါ့နော်ကျွန်တော်ဘာမှမလုပ်ရအောင်6လတစ်နှစ်ပေါ့နော်ကျောင်းမှာမူစင်မှာကျွန်တော်တထိုင်နေရမယ်ချော်လာတဲ့တဲ့တော့ data တော့စုဆောင်အောင်စုဆောင်မယ်ဒီထဲမှာဘာတုံးလဲဘာပါ supply လုပ်လာမယ်သူ demand ပါရှိတယ်သူစဉ်းစားအောင်ငါချော်လာတဲ့နေ့ကမနေနိုင်ဘူးဘာလည်းမရှိဘူးအဲဘာလို့ရမလဲကျွန်တော်ခေါင်းထဲမှာလိုက်စဉ်းစားတယ်တတိယတတိယကျွန်တော်အဲ့ဥစား YouTube နဲ့ internet YouTube နဲ့ဥစား YouTube မှာကြီးပဲကျွန်တော်မျက်လုံးမှာလေးလာအဲ့ဒါကျွန်တော်ဘာလဲတွေ့မိလဲဆိုတော့ Xiaomi ဟောဒါပေမဲ့ကျွန်တော် Xiaomi ဟောလေကျွန်တော်ပြောရင်ပေါ့ကျွန်တော်ဒီ company ကိုဒီ product တွေနဲ့ကျွန်တော်ယုံမိတာကျွန်တော်ဘာနဲ့ယုံလဲဆိုတော့ coffee နဲ့ကျွန်တော်ရတော့ coffee လုံးဝတောက်လို့မရအောင်ကြံပုံပါတော့လေ water testing model လေးပေါ့နော်ပြန် share ရအောင်အဲ့ဒီကလုံးဝတောက်လို့မရအောင်ကျွန်တော် coffee ဘာလို့လဲဆိုတော့ coffee တောက်တယ်ရင်ရမ်းတုံးရင်းနေတုံးပြီးမှလေတက်တက်ကိုတောက်လာဖြူးပါပြန်အဲ့လိုကြာကျွန်ရောင်ပါတယ်ကျွန်တော်တွက်လိုက်တယ်လုံးဝ coffee mix ကိုမတောက်တော့ဘူးပေါ့နော်အဲ့ဒါစင်ကူရောက်လာကျွန်တော်မှလည်းဒီလိုမှလည်းလုံနေပြီပေါ့လုံလို့ဆိုတော့သူကလည်းကျွန်တော် ICU coffee for one mix တယ် mix တော့ sorry thank you တော့ကျွန်တော်မတောက်ဘူးညီမလေးကျေးဇူးတင်ပါတယ်မတောက်ပြစင်နဲ့ဘာလို့လဲဆိုတော့ကျွန်ရင်းတုံးလို့ตัวเนี่ยตาจ่อญาก้องเลยตัวอมงค์ไปจริงๆตะอู้เนี่ยบ่าวขึ้นญาขึ้นเลยโอ้ดังนั้นเราจะตื่นอ่ะดีคอฟฟี่มาเนาะผู้เจ้าอยู่ตะคู่จ่อตื่นเลยบ่าวตื่นเลยสรอกจ่อญาได้อยู่บ่ป่าวอ่ะ
အရင်တော့ကျွန်တော်စဉ်းစားတာကျွန်တော်ကကော်ဖီတောက်တာကျွန်တော်ကြော်တာအားကောင်းလို့တောက်ပြရတယ်ဘာမှပါမှန်းလည်းမသိဘူးတောက်တယ်ဒါပေမဲ့ဒီကော်ဖီမှာထူးခြားနေတာကျွန်တော်ကျော်ရကျော်ကျော်နေမှာကျော်ကျမဆိုတော့ဟုတ်ကူတော့ဒီလိုဖောက်ရအောင်မလုပ်အောင်မဟုတ်ဘူးအဲ့ဒါကျော်တယ်ဘာမှမသိတော့အားချရောတောက်လိုက်တာပဲတောက်လိုက်တော့ဟုတ်ပါတယ်သူပြောသလိုပဲလုံးဝချင်းမတော်ဘူးကျော်အမှားတော့အထင်ကြီးွားဒီ project ကိုလေအတော့ကျွန်တော်ရင်တော့ဒါမျိုးခွေးလို့ပြအောင်တင်လာတော့ stem fit တွေပါအဲ့အစိုင်းတော့လို့လို့ပြအောင်ဘယ်လိုလဲဘယ်လိုလဲဒါလည်းကျွန်တော်တီးလေးနဲ့လေဒီလားတီးလေးနဲ့ကျွဲတောက်လိုက်တာပေါ့နော်တီးကိုကျွန်တော်၃လောင်းလောက်ကျွဲတောက်လိုက်တာပေါ့နော်ကျွဲတောက်လိုက်တော့ stem fit ဖြစ်သွားပြီလားနော်ကျွန်တော်ညာလို့ရတယ်ကျွန်တော်ညာလို့ရတယ်အဲ့လိုကျွန်တော်အဲ့မှာကျွန်တော်အဲ့ဒါမှကျွန်တော်ဒီပုံမျိုးကျွန်တော်အဲ့လိုယုံကြည်တာပစ္စည်းနဲ့ပတ်သက်လာကျွန်တော်ဘာလဲဆိုတော့ဘာမယုံတာဟိုဘာလုံးချင်တာလဲဆိုတော့ကျွန်တော်စဉ်းစားမရှိဘူးကျွန်တော်ဒါပတ်စံအခုရင်းမယ်အခုရတဲ့ပတ်စံမျိုးပဲကျွန်တော်လို့ရှင်းတာဘူးเนาะဟိုအဲ့တော့ဥစားဟို long term profit ကိုလည်းကျွန်တော်မကြည့်မိဘူးကျွန်တော် short term profit ငါအခုရင်းမယ်အခုဘယ်လောက်ရမလဲဘယ်လောက်ပဲကျွန်တော်ကြည့်ရအောင်ဒါပေမဲ့ကျွန်တော်အဲ့တော့ကို7တို့ပုံဒီမှာလည်းကျွန်တော်လာပြအဲ့တော့လေတကယ်လို့ time ဖြစ်တဲ့ပုံငါတို့ဖြစ်နိုင်တယ်လို့ဒီအလုပ်နဲ့ပတ်သက်ဒါမှစဉ်းမပေါင်းဘူးလို့ပြောလို့ကြွေးကြော်ခဲ့တာဘူးစဉ်းမပေါင်းဘူးလို့ဖြစ်ပြီဒါပေမဲ့ကျွန်တော်အဲ့လိုရှာရှာရလဲကျွန်တော်ဥစားပေါ့နော်ဒါကျွန်တော်ဆောင်းဟောကျွန်တော်ဘယ်လိုတီးရဲပေါ့နော်ဘယ်လိုရှုံမှာဆိုကျွန်တော်ပြောတာအဲ့ဘယ်လိုကျွန်တော်အဲ့ internet မှာကျွန်တော်ရှာရှာတော့ရှာဟောရိုက်တဲ့လိုက်ရိုက်တဲ့လိုက်တော့ဘာထွက်လာလဲဆိုတော့ကိုတိအောင်ပေါ့ဟိုဘာတော့ time လာပြီးတော့ site ကြီးနဲ့ထွက်လာတယ်ပေါ့အဲ့မှာကျွန်တော်ရှင်းဟာဟိုတော့ဟိုနေပြီးတော့ပုံမှန်သူတက်နေပြီပေါ့နော်ပုံကြီးကကျွန်တော်ကြည့်လိုက်တော့လည်းတော်ရုပ်ဟိုမှာဖြစ်နေပြီဒါဆိုမညာတော့မညာဘူးလေဒီကုန်မြောက်တယ်ငါ transparency ဖြစ်တယ်ဝင်နေမြင်တာဘူးရှိတာပေါ့ဒါနဲ့ဟိုသူပြောလဲကျွန်တော်မယုံဘူးကျွန်တော်ကိုယ်တိုင်ပေါ့တော့ net picture မှာကျွန်တော်ဘာပုံကြီးလာပြီးပြကျွန်တော်မယုံဘူးဘာလို့လဲဆိုကိုယ်တိုင်မှာရှာဖို့သိရှိထားတာမဟုတ်တာအဲ့တော့ကျွန်တော်ဘာလဲဆိုတော့နောက်တစ်ခါထက်ရှာကို 7A ရဲ့ကွန်ပျူတာတို့လေဒိုင်းမွန်ယူရဲ့ဘာဒါဆိုတော့ဟုတ်တော့ဟုတ်နေပြီအဲ့တော့ကို 7A ကဘာလဲကွန်ပျူတာသူ 7A ဆာ special ဖြစ်သွားမှာနော်အမှကျွန်တော်ဘာကြ 3D ဆိုဟာဟိုဆိုဘာလဲ that ဘာလဲဟိုဘာလဲ difficult that dangerous ဘာတော့ကိုကျွန်တော်ဒီဘက်ဒီပညာတော့ပညာရှိရောကျွန်တော်ကြည့်ရတဲ့ညာတော့ညာဘောလေဒါဟုတ်တော့ဟုတ်နေတယ်ဘောနော်ဒါမြန်မာတွေပဲလားကျွန်တော်လည်းထက်ရှာနေတာအင်းစင်ဘူရီရောမရှိတော့ဘူးလားမလေးရှားတွေရောမရှိတော့ရှိရမယ်ဒီဟုတ်တယ်မလားမြန်မာတွေရောဖြစ်တာကျွန်တော်တော့ဝင်ပြီးတော့တူပေါင်းမီတင်မှာမစ္စလင်းကိုတိုင်းဝင်မစ္စလင်းသူ share ရ share မှာကျွန်တော်ဘာတော့ပြည်လဲဆိုတော့သူကမှ share ဟာတဲ့ဟိုစားတဲ့ဗာလဲဟိုပြားအဖေနဲ့အမေရှိရဲ့ပြားအဖေနဲ့အမေရပါတော့ဟိုစားတော့သူตาပြားလေးကိုလက်ထပ်ဖို့တော့ပြားအမေကတော့ညင်းနဲ့ဟိုစားကို trace ဥစားပဲလက်ထပ်တယ်ပြောစိတ်ကိုပြားပြားပြောရအောင်ဘာလို့ပြောစိတ်လက်ထားပြောစိတ်ကဟိုးတဲ့ကဘာဥစားရရအခုချိန်ဒီကဲဒီဘောကဲဒီဘောဝင်နေတည်ရတယ်မတည်ဘူးတဲ့ဘာမှလည်းအဲ့ဆိုရင်လည်းကဘာလို့လက်ထားမှာလဲတဲ့အဲ့ပြားပြားပြောစပိုင်ဒါမန်ကိုလက်ထားစပိုင်ဒါမန်ကကာရာကိုရကြည့်ပါကိုကာရာအမပြားဘာအကောင်လားလာဟောနော်ကျွန်တော်အမတခုရတယ်ဟုတ်တယ်ဆိုဘာလို့ပြောလဲဟာဝါကင်းတော့ ਈ တာစတက်စမဝါကင်းလည်းရှိမှရမယ်လို့ကျွန်တော်ကအသွေးရောက်ဝင်သွားတော့အဲ့ဒါကြောင့်တက်ရှာတယ်ဒီကိုယ်တိုင်းကဘယ်လိုဟုတ်လဲဆိုနောက်ရှိမလားဟောတော့တက်ရှာဆိုရှာတော့တက်ပြည့်လေကွာတော့ဗာလဲဆိုသူဟိုစား where were you next 20 years ကျွန်တော်မှ shop ဖြစ်သွားတာ where were you next 20 years ကျွန်တော်နှစ်ပေါင်း20မှာဘာဖြစ်မလဲပေါ့နော်အဲ့မှာကျွန်တော်တတိတော့ဟာသူကပြောမြင်တော့ three choices ပြင်နေတယ်ကျွန်တော် choices က employment ပေါ့နော် who I know က second choice ကဗာလဲဆိုရင်ပေါ့နော် self employment ပေါ့ third choice ကဗာလဲဆိုရှာဟောတာဟုတ်တော့ဟုတ်နေပြီတော့အဲ where were you next 20 years ကျွန်တော်အခုကျွန်တော် MBA လုပ်တယ်နောက်နှစ်20ဆိုရင်က manager တော့ဖြစ်မှာငါ CV4 လေးကင်ပြီးအလုပ်လဲရှာရအောင်ကျောင်းမှာဟာတီဝါတယ်အဲ့ဒါကျတော့အဲဒါဆိုရင်တော့ကျွန်တော်ရှင်ဟိုဘက်ကလုံးဝဟာလေကျွန်တော်ပြိုင်မကုန်ပဲလို့ထင်ရှောင်းက risk မရှိဘူးအားမရှိဘူးမရှိတော့ကျွန်တော်ဆုံးရချလိုက်ဒါပဲချတော့မှာပါလို့အဲ့မှာကန်ကောင်းဆိုတော့ကျွန်တော်ညီမလည်းကျွန်တော်အဖေကြားမှာရေမကောင်းလို့အင်တန်ဝါတော့ကျွန်တော်ဘာတော့သူ့လည်းအေဟိုငါတိုင်းပြီးမှာတန်း60တော့တည်လို့ရှိရနောက်ပြီးတော့စီချိုနဲ့တွေ့သွားအိမ်တိုင်းမရှိလို့မရှိဘူးအဲ့တော့ဒီဟာလေကြားမှာရေဖြစ်ဆက်အစားပေါ့နော်အပတိပဲဖြစ်နေပြီပေါ့အချမယ်ပေါ့အဲ့ဒါကျွန်တော်ဒီမှာကျွန်တော်ဒီကတိုင်ပင်နဲ့ကိုရင်းလို့ပါတော့နော်ကျွန်တော် apply လုပ်တော့ကိုရင်းကျွန်တော်လုပ်ချင်တယ်ပေါ့ပါညာလို့ကျွန်တော်ဒီမှာပြန်လာလဲကျွန်တော်ပြန်အားပေးတယ်ပြန်အားပေးတော့မှာကိုကြိုးစားရတယ်တိချာ guideline ချပြီးတော့အိမ်မှာကြာဘယ်လိုလုပ်ဘယ်လိုလုပ်ထားဘောနော်ဥစားကို V9 လေးပိုင်းနဲ့ဘယ်လိုလုပ်ပေါ့နော်ကျွန်တော်ပြင်ပြန်သွားတော့ကျွန်တော်ဒီမှာရင်ပြန်သွားတာပေါ့ရင်ပြန်သွားတော့ဒီမှာသူအိမ်မှာဆက်ဖို့နနာကလာတောက်ရှောက်ဝင်သွားတယ်ပေါ့နော်အဲ့ဒီဘက်ကိုတကူကပေါ့နော်ကျွန်တော်ကိုကြိုးစားလို့အင်တာဗျူးရတယ်ကျွန်တော်တကူကို short ဖြစ်တယ်ကျွန်တော်ရေးခိုင်းတယ်ဟောလေဟိုအိုးဆက်တယ်ကျွန်တော်မသိဘူးဘာလေးပေါ့နော်ကျွန်တော်အဘာဖြစ်ချင်တာလဲအဲ့ချိန်မှာပါလေ clear ဖြစ်တာဗျာကျွန်တော်ပတ်စံကိုငွေကြေးမကြောက်မကြရှာတယ်အမှ dream မှာကျွန်တော်ပြည့်ရေနော်အမှကျွန်တော်ရေးရတော့ကိုကျော်စိုက်ဆောင်ရေးခိုင်းရေးတော့ချီုံချတော့ရေးနေရတော့မကြောက်တေုံချက်ရေးရတိရောက်တေုံချက်ရေးရအမှမှကျွန်တော်တည်လိုက်တယ်ဩလို့ငါဖေသွားချင်တယ်ငါဖေကိုရောက်နေတယ်အဲ့ကြားတဲ့ကပ်ကိုငါဘယ်လိုဖြည့်ရမလဲအခါမှကျွန်တော်တည်တာအဲ့တော့ကျွန်တော်ရှားလိုက်ပြပါတော့နော်အဲ့ဒါလည်းကျွန်တော်ဟိုဒီကြားထဲမှာလည်းအားရအားလို့ခွင့်ရတူလေးကျွန်တော်ပြန်သွားတော့ကျွန်တော်လောက်ဖို့အတွက်စီမံပြန်သွားတာ
တယ်ဟောတော့အိမ်တယ်ဟောတော့ကျွန်တော်ပြောတာတော်ကြီးကကျွန်တော်တို့လေဥစား invite လုပ်တယ်ပြလာသူကပါလဲဆိုတော့ဒီ i+ လေးတောက်မှာသူ CU လေးမှာ i+ လေးတောက်မှာဘာဖြစ်တော့လဲဆိုတော့သူကမျက်မှန်ကျွတ်သွားမျက်မှန်ကျွတ်သွားအိမ်ကိုသူတို့ရွာကိုလာရှင်ပါပေါ့တော့လည်းကိုရီးယားလည်းတော့ကျွန်တော်ပုံမှန်တော့သွားကြတယ်အဲသွားနောက်တော့ကျွန်တော် chat testimony လေးပေါ်သွားတာပေါ့အဲ့တော့ရောက်တော့လေကျွန်တော်ညမှာလည်းတော့ဒီ testimony ကြောင်းလေးပြောကိုပစ္စည်းကြောင်းလေးပြောအကုန်လုံးကလည်းတော့ဘယ်လိုလဲကျွန်တော်တစ္စည်းကိုမဟိုရှင်းတော့ကျွန်တော်နေတော့အထင်သေးကြီးတယ်မသုံးနိုင်တော့ဘူးထင်တာ ready လေးပါနေတယ်ဆိုတော့ပုံစံလေးညှိုးညှိုးလေးဆိုတော့မသုံးနိုင်တော့ဘူးတကယ်တမ်းနဲ့သုံးတယ်ကဟုတ်လားကျွန်တော် coffee ကဘယ်လိုလိုကောင်းတယ်ဘယ်လိုလိုကောင်းတယ်ပြောတယ်ငါတို့ချားကဘယ်လို coffee ကငါတို့ coffee ကကောင်းတယ်ဘယ်လိုလိုကောင်းတာပါလဲကောင်းတယ်ဆိုတော့တောက်မယ်တဲ့တော်နာအကြောင်းလည်းပြောပြတယ်တော်တော်ဘယ်လိုလိုရှိရော2000နီးနီးရောဝင်တောက်တယ်ဗျာငါတို့ကကောင်းတယ်ဆိုတောက်ပြီးသားပဲဆိုတော့အဲ့ဒေါ်ကြီးဆိုတဲ့အကုန်လုံးဝယ်တာတော့ပစ္စည်းကြီးဝယ်ပြတော့ဘယ်မှာ sign up ပြီးအကုန်လုံးလုပ်တယ်ဗျာလုပ်တဲ့ခါကျအခုဆိုပါလဲအိမ်မှာတန်းစီနေတာအော်ဟိုတခါကျပစ္စည်းကတက်လို့တော့တို့ကကိုယ်ရောအတိတ်တွေရှိနေတယ်ဒီလားဘာလဲဆိုကျွန်တော်ဘာရလာတော့ကျွန်တော်ကုမ္ပဏီကဒီ product ကိုလေတိုင်ဆိုင်ရှာဘယ်တော့မှဝယ်လို့မရအောင်လားသူမန်ကလေးမှာသူတို့စင်းဝယ်မှာကျွန်တော်တင်ပြရအောင်ပါဒါပေမဲ့မန်ကလေးမှာစင်းဝယ်မှာအဲ့ခဏရုပ်ကိုဈေးကွက်မှာပြန်မအောင်ဘူးအခုကျွန်တော်တိုင်လုံးကရွှေဟောင်းလုံးအဲ့ဒီတော့ကျွန်တော်ဘာရလာလဲဆိုဒီမှာပေါ့နော်ကျွန်တော်လည်းသူပြန်လိုက်တယ်ပြန်လိုက်တော့ဘာကျွန်တော်နလပြန်လိုက်တယ်နလဟောနလဆိုတော့ဘာပဲလို့ဂျားလေးတုံးရလေးပြန်လိုက်ဒီနေ့တို့လိုပဲပြန်ပြန်သွားတာကျွန်တော်ဒါပေမဲ့ကျွန်တော်ဘာရလဲဆိုအမှကျွန်တော် 20% နလဝင်တယ်ပေါ့နော်နလဝင်မှကျွန်တော်ဟိုပါလေးတို့ပြရပါတော့မှတ်တိုင်လေးအဲ့ဘုရားဘာမှတ်တိုင်လေးပြရပါနော်ကျွန်တော်ဒါကတန်းတိုင်တော့မဟုတ်ဘူးပေါ့မှတ်တိုင်တော့နော်အမှတ်တိုင်လေးတစ်ခုရတယ်ဒါပေမဲ့ကျွန်တော်နောက်ခုပေါ့နော်ဒီရွှေဟောင်းလို့ကျွန်တော်လောက်တာတော့ကျွန်တော်ပိုက်ဆံပက်စင်ခံတော့လောက်တာပက်စင်ခံတော့တိတ်တိုက်တယ်ဘူးတော့တိုက်ပြီးသားပဲအဲပက်စင်ခံတိုက်ပက်စင်ခံတော့တိုက်တယ်တိုက်ခါကျောင်းကျွန်တော်ပက်စင်ခံမြေလုံးမြေလုံးတာဒါပေမဲ့လည်းဘယ်ဘာရတာလဲဒီလားဒါပေမဲ့အခုကျွန်တော်ဆိုတိုင်ဖရီယန်တော့ဖြစ်သေးဘူးနော်အထူးကြောင်းထားတဲ့အချိန်ဘာဖြစ်နောက်တိုင်ဖြစ်နောက်နေ့အခုတော့အခုတော့ကျွန်တော်ကဒီလိုတော့တော့ဘောလားအတိအကျမရှိသေးဘူး။အဲ့တော့ time freedom ဘောလေဘောတော့ကျွန်တော်ရလိုက်တော့တော့ကျမ်းပါရေကျွန်တော်ဆိုဒီရထုတ်ကုန်ပစ္စည်းတုံးပြီးမှာဘောနော်။တော့ကျမ်းပါရေတော့ကောင်းလာတာ။ဒါတက်ချေဝင်တော့ငါမလေးလောက်။ကျွန်တော်လည်းရင်းစည်းပို့လာတယ်။ရင်းစည်းပို့လာကျွန်တော်ပြလာ။အဲ့ကျမ်းပါချင်းကျွန်တော်ဒေါ်ရှနာပါကျွန်တော်ကတော့ရင်းစည်းပို့လာကျွန်တော်ကရင်းဘောကရောမထူလို့ဆိုတော့အပြင်ပိုင်းတည်တော့မသိဘူး။ဒါပေမဲ့ကျွန်တော်ကအတွင်းထန်နေရှိတယ်။ငွေတော့ဘောလုံးကန်တယ်ဆိုင်ကယ်ပေါက်တယ်စပိန်ပေါက်တယ်အမျိုးစုံပဲ။ကျတော့ကျွန်တော်ဒီလိုမှအလုပ်ပဲပေါ့အလုပ်မှဆိုတော့ဒါ product တွေစမ်းသုံးပါရမှာလေအဲ့ဒါကျွန်တော်ယုံကြည်မှားပေါ့ယုံကြည်တွေ့ပတ်ပေါ့အဲ့ဒါကိုတောက်လိုက်တောက်တော့ကျွန်တော်တန်ကောင်းကျွန်တော်စမ်းနေတဲ့ product တွေပေါ့ကျွန်တော်အရှိမ fiber ကိုနည်းရလဲတောက်ပြီးသား fiber ကိုနည်းရလဲတောက်လိုက်ပါဆိုတော့တောက်တဲ့နေမျိုးကျွန်တော်ကိုဥစားပေါ့နော် over data တော့ reaction ဟိုဗာလဲဒီလီထတာလို့ one ဥစား one သွားတာတော့အကုန်လာတယ် tree ကို seven immediate သွားဆိုဖြူလို့တက်တက်ကြအဲ့တော့ချက်ချင်းလာပေါ့နော်ဆိုတော့နောက်တော့ကျွန်တော်ကလည်းမရှိလဲဆိုတော့ကျွန်တော်ကဒီလက်တင်အဲ့ကျွန်တော် tissue ပြက်နေတော့နောက်တော့တော့ရအဲ့လို tissue လို့ပြောကြနေတော့အဲ့လို tissue အောင်းတော့ဆိုတော့အဲ့ဒါတောင်းလိုက်တော့လေကျွန်တော်စိတ်ချမ်းသာလိုက်တာဒီပစ္စည်းတော့တောင်းလာလေကျွန်တော်ကတော့ပြင်တယ်တူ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 တော့လောက်လာဟာတော့လောက်လာလို့လောက်လာတော့လောက်နေတာအဲ့တော့ကွန်ပျူတာရှိမှကျွန်တော်စိတ်ချမ်းသာတော့ဘာလို့တော့လောက်နေပြီလဲဆိုအဲ့ဒါသူတို့တော့တော့တော်တယ်ခင်ဗျာအလုပ်လုပ်နေအောင်ဘာလို့ product တော့ seriously ဘာလုပ်နေလဲကျွန်တော်တော့သိချင်တယ်။ဒါလို့အဲ့လိုပဲက3ရက်ခွဲတော့ကြောက်ပါတယ်။တော့ဒါကြီးလောကပြောက်သွားနားလေတာ။ဒီတော်ကုန်းကြီးဆိုလည်းလောကပြောက်သွားတယ်။အရင်တော့ဆိုရင်ကျွန်တော် MCU ကျွန်တော်ကနေတော့ပုံပြီးတခုပဲ။ဒီမှာလေးကိုကိုတော်ကုန်းအောင်လို့ MCU ဟာအခုနောက်ပိုင်းတော့လောကမရှိတော့တယ်။အဲ့လင်းစည်းပုံလည်းတောက်လိုက်။နောက်ပိုင်းဟိုလင်းစည်းရတဲ့ scanner ဆိုတော့ကျွန်တော်တကူလုံးဖတ်ခိုင်းတာ။ဘာဖတ်ပြန်ရော။ဒါကိုချက်ဖတ်တယ်တော့ပါလေခေါင်းလေ။ကျွန်တော်ကအဲ့ဒီစနေနေ့မီတင်လာကျွန်တော်ကိုရဲရဲပေါ့။တော်တော်လေးဘောင်းဖြစ်နေပြီလားဘာလို့ခေါင်းတော့ဖြစ်နေတာဘောင်းနေပါလေဒါပေမဲ့ကျွန်တော်တိရစီတာနေစင်းကလုံးတလုံးနေရတယ်ကျွန်တော်တိအားကိုရဲကျွန်တော်တို့လာပြီဒါပေမဲ့လမ်းတော့ရှောက်နေတယ်ကျွန်တော်စီတိုကဒူလိုက်နေတယ်အမပုံနဲ့အင်လက်ပြန်ရောကျွန်တော်လင်းစည်းဆောက်ထဲမှာရှိတယ်အာတွေးတူလက္ခဏာမလေးကျေးဇူးတင်ပို့တော့ဗောစော်စည်းနေမှာဖြတ်တာဗျာတွေးတူလက္ခဏာကျွန်တော်တော့၃ရက်လောက်ပဲကျွန်တော်ပျောက်သွားအဲ့နောက်ခုကဘာလဲဆိုတော့ပေါ့ကျွန်တော်လည်းငယ်ငယ်တော့ပေါ့အာတော့မသိဘူးစာလင်းစည်းကတော့နာလာတယ်ကျွန်တော်ကလည်းပြေးမှိုက်ဟိုကျွန်တော်ပုံရတော့စီးမယ်တော့တက်တယ်တုံးကြီးခါတော့စိတ်ကတူလာတယ်မပြောဘာပြောလဲမသိဘူးဆိုတိလာဘောင်းကြီးနာလဲဆိုတော့ English လို inform လို့လို့ရတော့တော့နာတော့
်ကျွန်တော်ပြောတယ်